င်းတိုင်းမှာတွေ့ချင်နေတော့မယ်ညတိုင်းမင်းနဲ့ဖုန်းတွေတူပြောမယ်နေမတဲ့ကချစ်သူ بوا ရဲ့ပတော်မငါကိုနေလေးစွန့်ချင်လဲငါငါကိုပတ်တော့မလို့ဘူးတဲ့ငါကျမိတ်ဆွေပြောတာတွေကြားလေဒါလည်းရှောင်းမလို့ဝဖြစ်နိုင်Yo!